အနာသိန်းစစ်ကောင်စီလက်အောက်မှာပြုလုပ်မဲ့အကယ်ဒမီပေးပွဲဟာစစ်တပ်အလို့ကြတာဖြစ်လိမ့်မယ်လို့ရုပ်ရှင်အတိုင်းဝိုင်းကဝေဖန်လိုက်ပါတယ်ဒီသတင်းကိုတော့ဝေဝေပေးပို့ထားပါတယ်ရှင်ကိုဗစ်စီကံတွေကြောင့်2019ခုနှစ်ထဲရန်နာထားခဲ့ရတဲ့အကယ်ဒမီပေးပွဲကိုလာမယ့်ဧပြီလထဲမှာ3နှစ်စာပေါင်းပြီးကျင်းပပြုလုပ်ဖို့စစ်ကောင်စီဘက်ကစီစဉ်နေပါတယ်2019ခုနှစ်အတွက်ထုတ်ပြန်ကြေညာထားတဲ့အကယ်ဒမီစကားတင်စင်းတွေထဲမှာလက်ရှိတော်လှန်ရေးတဲ့ပါဝင်နေသူတွေနဲ့9ပုံမှန်နဲ့မှုဖွင့်ခံထားရတဲ့နုပညာရှင်တွေရဲ့စကားတွေလည်းပါဝင်နေပါတယ်။နိုင်ငံကြီးသားထောက်ရထက်နှစ်စာစရဲရုပ်ရှင်စကားတွေနဲ့2019စကားတင်စင်းမှာပါဝင်နေတဲ့အကယ်ဒမီမင်းမော်ကွန်ကအခုနှစ်စစ်ကောင်စီလောက်ကနေကျင်းပမယ့်အကယ်ဒမီပွေးပွဲကိုစောင့်ကြည့်ရမှာဖြစ်ပြီးအကယ်ဒမီစကားတင်စင်းမှာပါဝင်ပေမယ့်သူ့အနေနဲ့ကတော့အကယ်ဒမီပွေးပွဲနဲ့လုံးဝမသက်ဆိုင်ဘူးလို့ပြောပါရယ်။တက်တဲ့လူတွေတော့တက်ကြမှာပေါ့လေဒါပေမဲ့ဂျာမနီဆင်းမြင့်မော်တက်ပြီးတော့ဘယ်သူကဒီအစိုးယူမလဲဆိုတာကိုပဲကျွန်တော်တို့ကစိတ်ဝင်စားစောင့်ကြည့်ရမှာပေါ့ငကူဒီတိုင်းပြည်အေးဆန်းဆန်းရှိနေတဲ့အချိန်မှာတော့မှအကယ်ဒမီဆိုတာကိုတိတ်ပြီးတော့အလူချင်းခဲ့တဲ့သူမဟုတ်ပါဘူးဗျာအခုလိုချိန်ဆိုတော့ဟိုပူဆိုတာပေါ့နော်ဒါပေးတာမပေးတာနော်စကားတင်စင်းနဲ့ထဲတာမထဲတာဒါသူတို့အပိုင်းမှာပဲဟိုလက်ခံခြင်းလက်မခံခြင်းကတော့ကျွန်တော်တို့ပိုင်းပဲဖြစ်ပါတယ်ခင်ဗျာ။ဟောကျွန်တော်တို့ဟိုလှုပ်ရှားရှိတာကိုကျွန်တော်တို့ဟိုပြက်ပြက်တသားအကုန်လုံးကိုလှုပ်ခဲ့ပြီးသားဆိုတာအားလုံးသိပါတယ်။ဒီအတွက်ကြောင့်မလို့ဒီအကယ်ဒမီစုရက်ကိစ္စတွေနဲ့ကျွန်တော်နဲ့ကတော့ဘာမှသက်ဆိုင်ခြင်းလည်းမရှိတော့ဘူး။ဒီနှစ်ထဲမှာ2019 2020 2021အတွင်းကရိုက်ကူးထားတဲ့ဇာတ်ကားတွေကိုစီစီရွေးချယ်သွားမှာဖြစ်ပြီးအနရီဇိုယာလက်ထက်ကရွေးချယ်ထားတဲ့2019အကယ်ဒမီစကားတင်စင်းတွေကိုအိပ်ပိတ်ထားစေဖြစ်တယ်လို့ရုပ်ရှင်စီယုံတူကထောက်အဝေးဂျူလီကမီဒီယာတွေကိုပြေကြားထားပါဗျ။2019ခုနှစ်ကကားကောင်းတွေအများကြီးထွက်တဲ့နှစ်တစ်နှစ်ဖြစ်ခဲ့ပြီးတကယ်လို့ထုတ်ပြန်ထားတဲ့စင်းတွေတိုင်းသာပြေးမယ်ဆိုရင်တော်လင်းနုပညာသည်တွေရဲ့ရုပ်ရှင်စကားတွေကသာအကယ်ဒမီတန်းဝင်တယ်လို့ရုပ်ရှင်ထုတ်လုပ်သူတယောက်ကပြောပါဗျ။အကယ်ဒမီပြည်ပွဲပြီးပြီဆိုတော့အများကြီးဒီဘက်ကသူတွေအနေနဲ့ခင်ခင်ရကြတာသူတို့ကသူတို့နဲ့ညီကျက်ရခင်ခင်တွေကပြတာသူတို့ဒီဘက်ကသူတွေကဘရောမာကီလူစိတ်နေတာဒါကိုတိတ်တဲ့ကုခန့်ဒီမူကိုချပြမယ်ကုခန့်ဒီမူကိုတင်ဆက်မယ်ဆိုတော့အစောရမှန်းလာကြတာပေါ့ဒီကားတွေကသူတို့အဲ့ဒီ2019ဆက်တင်ရစားတွေကသူတို့ကားခါမောင်းမှမကောင်းဘူးဒီနေ့ပြရမှာတကယ်တမ်းနာကင်ပြီးတော့ရှိရဆိုအဲ့ကားတွေပဲရမှာပေါ့နော်သူတို့ဘက်ကကားတွေရဖို့ချင်လို့မရှိတာနောက်ပိုင်း2019ကပို့ဆိုးတယ်ဒီကားကောင်းနေတယ်ဒီဘက်ချင်းကဆက်တဲ့ကားတွေပါပေါ့နော်ဒါပေမဲ့အဲ့ဒီလီတော်များလည်းဒီတော်လိုင်းနဲ့ရောက်နေတာတော့အာဒါပေမဲ့သူတို့ကတော့ကျွန်တော်အထင်တော့လူတွေရတန်းလာပါဘောကျွန်တော်တို့ကမခွဲခြားပါဘူးပြီးပါတယ်ဆိုတော့လူတွေတော့ကျွန်တော်ကတော့လုပ်နေလို့ပါပြီးနေပြီးပါဒါပေမဲ့ဘယ်သူမှတော့သူတို့ပြီးနေပြီးမဆိုင်မပြီးနေပြီးမဆိုင်2019ခုနှစ်မှာအကယ်ဒမီစကားတင်ရုပ်ရှင်က29က2020မှာ21ကနဲ့2021မှာတော့ရုံတင်ကမရှိဘဲနဲ့2022မှာရုပ်ရှင်ကကြီး20တို့ကိုစစ်စစ်ရွေးချယ်သွားမှာဖြစ်တယ်လို့သိရပါတယ်အခုလိုဆရာနာတင်ထားတဲ့ကာလမှာလုပ်တဲ့အကယ်ဒမီပွေပွဲကစစ်တပ်လိုချတာဖြစ်နေမှာဖြစ်ပြီးအကယ်ဒမီစုတက်ယူတဲ့အမှုပညာရှင်တွေကိုလည်းတော်တဲ့တောင်းတွေကနေကုတက်ထားတဲ့ပညာနဲ့တော်လည်းအိမ်မှာပါဝင်နေသူတွေကိုစားရှက်မိတယ်လို့ဒရိုက်တာတိခင်းနေကပြောပါတယ်အနာရှင်ကတော့အကယ်ဒမီပွဲပဲဖြစ်ဖြစ်ဒီတကြံပွဲပဲဖြစ်ဖြစ်တခြားလူစီကားစီမဲ့မြည်ဒီပွဲမဆိုဒါသူတို့ပုံမှန်ရောက်နေပြီဆိုတော့အမြင်ဖြစ်အောင်တော့သူမျိုးမျိုးဟိုဂျန်စီလှုပ်ဆောင်နေမှာပဲပေါ့နော်ဆက်အနာရှင်စစ်နက်ဖျားကိုအဖေခေါ်နေသည်များကတော့ကျွန်တော်ဘွားစခွေးကြီးရဲ့ကျွန်းကျွန်တော်တနိုင်ငံလုံးအမြင်ရန်ဖြစ်နေအောင်မှာပဲပေါ့အဲ့တော့အကယ်ဒမီဘွေးဘွဲဆိုတာဆက်အနာရှင်လက်အောက်ကဖန်တီးမှုပဲဖြစ်ဖြစ်အကယ်ဒမီဘွေးဘွဲပဲဖြစ်ဖြစ်ဘာတွေပဲဖြစ်ဖြစ်ဘာကုံပြုစုပဲဖြစ်ဖြစ်ပေါ့နော်ခါလီကိုင်းကောင်းလေးညွတ်ပြီးတော့ယူချားမဲ့သူတွေအတွက်ကျွန်တော်ကတော့ဒီတော်ရဲကကိုလို့ကိုတကယ်ဦးလုံးရရနေသေးတဲ့လူငယ်တွေအတွက်ကျွန်တော်အများကြီးရှက်မိပါတယ်2019စကားတင်29ကမှ95ပုံမှထုတ်ခံထားရတဲ့နုပညာရှင်တွေဖြစ်တဲ့အကယ်ဒမီကျော်သူရဲ့ကျောင်းမကလုံးရမနကအကယ်ဒမီမင်းမော်ကွန်ပါဝင်တရုတ်ဆောင်လာတဲ့နိုင်ငံကြီးသားထာရာတန်နှစတရုတ်ဆောင်တောင်းရဲ့2014လေးပြဆိုင်ဒန်နာယီမှုဒရိုက်တာကိုပေါက်ရိုက်ကူထားတဲ့ယုံမဝေါ်ကြတဲ့မြေကြီးတရုတ်ဆောင်ပိုင်ဖြိုးသူနဲ့ဆန်ခီတို့ပါဝင်တရုတ်ဆောင်လာတဲ့ထာရာနောင်ကျိုးစရဲစကားတွေပါဝင်နေရအပြင်ထောင်သွင်းအကျဉ်းချခံရတဲ့တရုတ်ဆောင်ရဲလိုက်ပါဝင်တရုတ်ဆောင်လာတဲ့ဒန်နာယီမိုးစကားကလည်းအကယ်ဒမီစကားတင်29ကစီရင်မှာပါဝင်နေတာပါအခုနေ့အကယ်ဒမီပွဲကိုတော့နေပြည်တော်မှာကျင်းပဖို့ရထားတယ်လို့လည်းသိရပါဗျကျွန်မကတော့ဝေပါ